message from your angel ဘောနော်ဒီကိုရဲ့အစားရှာတွေ့စီကနေပြီးတော့ဘာတွေသိရဖို့ရှိလဲဘာတွေမြင်ရဖို့ရှိလဲဘာတွေကြားရဖို့ရှိလဲဆိုရဲ့ခေါင်းစဉ်လေးနဲ့ reading လေးလုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့ candle reading လေးဘောနော်အခုလုပ်ပေးမှာ candle words reading လေးပါအဝါရောင်ဒီကတော့ဖိုင်ဝမ်းဖြစ်ပါတယ်စေဟောင်းလေးကတော့စေဟောင်းထောင်ငယ်လေးကတော့ဖိုက်တိုးဖြစ်ပါတယ်မိမိလိုက်တဲ့လူတွေကရီဒင်လေးကိုရက်ပြီးတော့ရွေးလို့ရပါတယ်ဘုလိုအဆင်ရီဒင်လေးကိုတွားကြမှာနော်အာဖောင်လေးရေမင်္ဂလာပါဒီအဝါရောင်လေးကိုရေးထားရတူပြီးတွားပါအဝါရောင်ဖောင်နိုင်နေပါနော်ခုလုပ်ပေးမှာကအဆောက်အအုံတွေစီကဘာတွေသိရဖို့ရှိလဲဆိုတော့ခေါင်းစဉ်လေးနဲ့ပေါ့နော်ထိုင်ဝမ်သမားလေးတွေထိုင်ဝမ်သမားလေးတွေကအခုရဲ့ပိုင်းတွဲမှာနော်ဘာတွေပဲလုံးလုံးကြန့်ကြာနေရဆိုတော့ energy မျိုးရအောင်နော်တစ်ခုမှတစ်ခုကြန့်ကြာနေတာမျိုးနော်ကိုလုံတော့မယ်ဆိုရင်ကိုလုံမဲ့ဟာတွေကကြံ့ကြာနေတဲ့ energy မျိုးပေါ့နော်အဲတော့ကိုကတစ်ခုခုစောင့်ဆိုင်နေရရှိလို့ရှင်ရယ်စောင့်ရတယ်မှာထူကြလိမ့်မယ်နော်ကိုကကိစ္စရဲ့တစ်ခုခုစောင့်ဆိုင်နေရယ်နော်အထူးသဖြင့်ပေါ့နော်ဒါပေါ့လူတယောက်ဆက်သွယ်မှာလာလိမ့်မယ်နော်အဲတော့ဒီစောင့်တွင်းဆိုလို့ရှင်ရယ်နော်ဒီဇင်ဘာလို့ January လို့လို့မှာနော်တယောက်ယောက်ကကိုယ်လာပြီးဆက်သွယ်တာမျိုးကိုကတယောက်ယောက်ဆက်သွယ်တာကိုစောင့်နေတယ်တယောက်ယောက်နဲ့အဆက်သွယ်ရဖို့စောင့်နေရဆိုရင်နော်အဲ့အတွင်းမှာအဆက်သွယ်ရလိမ့်မယ်နော်ဒီဇင်ဘာ January တွင်းမှာအဆက်သွယ်ရလိမ့်မယ်ချို့လူတွေကစိတ်မရှိတဲ့ energy မျိုးမြင်ရနော်တခုခုမြင်မြန်ဆန်ဆန်ဖြစ်ချင်တယ်မြင်ဆန်ဆန်ပြီးချင်တယ်ဒါမျိုးပေါ့နော်မြင်ဆန်ဆန်ရချင်တယ်ပေါ့နော်အဲမြင်မြန်ဆန်ဆန်ရချင်ပေမဲ့လည်းကြံ့ကြာနေရဆိုတာမျိုးပေါ့နော်အချို့လူတွေနော်ကိုကလေအဲ့ဒီလိုမျိုးပေါ့အဲ့တော့ကောင်းကင်လို့တွေ့တယ်နော်ကောင်းကင်ဆိုတဲ့တမကိုကတခုခုအနာယူနေခြင်းအနာယူခြင်းလေဟိုဘောနော်တခုခုကနေပြီးတော့ဆိတ်လျှော့ပြီးတော့လက်လော့ပြီးတော့အေးဆေးဆေးနေခြင်းလေဆိုတဲ့ဟာမျိုးများတယ်အချို့လူဆိုရင်ဒီလို day trip လေးတွေပေါ့နော်အဲနေခြင်းပြန်ခရီးထွက်တာလေးလို့ဝါလိမ့်မယ်ဒီလူတွေကလေနော်ဖိုင်ဝမ်းသမားလေးတွေအရင်အဆောက်အအုံအားကောင်းတဲ့လူမျိုးမျိုးနော်ဖိုင်ဝမ်းသမားလေးတွေမှာအဆောက်အအုံအားကောင်းတဲ့ energy မျိုးပေါ့နော်ဒါမျိုးတစ်ခုမြင်ရတယ်ကျိုးသူတွေမျက်လုံးတွေတယူဆိုင်ပါမျက်စိအားမကောင်းတာတွေအားနေတာဖြစ်တတ်တယ်နော်ကျိုးသူတွေဒီမှာဆိုရင်ဖိုင်ဝမ်းသမားလေးတွေဆိုရင်နော်အဲ့လိုမျိုးပေါ့နော်ဟိုမီးထောက်လေးတစ်ခုအမြင်နေပေါ့နော်ဒါဒီ energy ရဲ့ဘာကိုညှိနှိုင်းဆိုလို့ရှိရင်เนาะအဲကိုယ့်အပေါ်ကိုเนาะဒီလိုမျိုးအရာရာမှာပေါ့เนาะဟိုအချိန်ကြီးမှာပေါ့เนาะအချိန်မှာဆိုရင်ကိုယ့်အပေါ်တကယ်ဟို passionately တကယ်ကိုဆွဲလန်းနေရလို့တယောက်ရှိတယ်အမြဲတမ်းစောင့်ကြည့်နေတယ်ဒီလိုလိုတယောက်ကိုမြင်ရတယ်เนาะ
သတင်းကောင်းတစ်ခုကြားအောင်ရှိရပါတော့ချို့သူတွေသတင်းကောင်းတစ်ခုကြားအောင်ရှိပါတယ်ချို့ကြတော့လေနော်ဒီမှာလေဘာအောင်ရလဲဆိုလို့ရှိရင်တယောက်ယောက်ကနေမျိုးကိုတခုခုပေါ့နော်လာပြောလိမ့်မယ်နော်ဒီအကြောင်းအရာကခရီးထွက်ဖို့ကိစ္စဖြစ်လိမ့်မယ်နော်အဲလှီတို့တင်မောတို့ ਨੇ ရေလန်းခရီးကိုခရီးသွားရမယ်သူတွေရှိတယ်ဒီဖိုင်ဝမ်းသမားလေးတွေထဲမှာနော်အချို့သူတွေကကြတော့ဘာအောင်ရလဲဆိုလို့ရှိရင်เนาะအချို့သူတွေကကြတော့တော်တော်ထူးခြားတဲ့ energy တစ်ခုရှိတယ်ဒီမှာเนาะအဆောက်အအုံတော့အားကောင်းနေမျိုးရှိတယ်เนาะဘဝလေးတစ်ခုခုဆိုရင်တစ်ခုခုမြင်နေကြတယ်အဲ့လိုမျိုးပေါ့ခံစားချက်ကသိတယ်ကိုအဆောက်အအုံတည်းစကားအရင်လာပြောချင်နေဟာမျိုးရှိနော်ကိုဘောကိုနော်ဒီမှာဆိုရင် mass လေးတွေ့တယ်ကိုဘောကိုနော်လို့တကယ်ကိုမှန်ကန်တဲ့စိတ်ထားမျိုးနဲ့ဆက်ဆံနေတဲ့သူတွေကိုပေါဝင်ချင်ပေးနာမှာရှိမနေဘူးဒါအချို့လူတွေအတွက်ပဲ 10% လောက်ပဲအကုန်လုံးအတွက်မဟုတ်ဘူးပေါ့နော်ကျူတို့ရဲ့ကိုယ့်ရဲ့အဆောက်အအုံတွေကကိုယ်လေးနော်ဒီလိုမျိုးလက်ပြာလေးတွေနားလာဝဲနေရမျိုးလိုပါမျိုးအကောင်ပလောင်လေးတွေနဲ့တဆန့်စကားလာပြောနော်ဘာပါပြောချင်လာရှိလေပေါ့နော်ကိုယ်ဘာလို့ဒီလောက်တော့လာချိတ်ဆက်နေလဲပေါ့နော်သူတို့မှာသတိပေးခြင်းเนี่ยတခုရှိရယ်เนาะသတိပေးခြင်းเนี่ยတခုရှိတယ်ဘာလို့သတိပေးခြင်းเนี่ยလဲဆိုတော့ဖန်ဝန်းသမားတွေအဆောက်ရှောက်တွေเนี่ยဘာပြောခြင်းเนี่ยရှိလဲအိမ်နဲ့ပတ်သက်တယ်နော်အိမ်ကိစ္စနဲ့တခုခုနဲ့ပတ်သက်တာမျိုးရှိတယ်ဘဝသမားလေးတွေအချို့လူဆိုရင်ဒီလာပိုင်းအတွင်းဒီတလားနှလားအတွင်းမှာနော်ကိုဝင်ရတာမျိုးနော်အမျော်နေတဲ့သူတွေရှိတယ်ဆိုရင်ကိုဝင်ရတာမျိုးဘာမျိုးရှိတတ်တယ်နော်ရှောက်တွေကဘာပြောချင်နေရရှိလဲ
ချို့ရဆိုရင်ညာဘက်တွေမှာအိတ်မပြောကြဘူးနော်ညာဘက်တွေအိတ်မပြောတာမျိုးရှိတယ်ဒီမှာဆိုရင်အချို့လူဆိုရင်ဝတ်ဆောင်လာလာလေးဝတ်ပြီးတော့ပွဲတစ်ခုခုသွားဝတ်ရှိတယ်ဒါမှမဟုတ်ကိုကွန်အဲ့ဒီပွဲမှာပါဝင်နေရမျိုးလေးဖြစ်နိုင်တယ်နော်ပွဲတစ်ခုခုပြုလုပ်တာမျိုးပွဲတစ်ခုခုတက်ရတာမျိုးပေါ့နော်လူတယောက်ကဖိုင်ဝမ်းသမားလေးကိုဒါအမျိုးသားတယောက်ပေါ့နော်အချို့ဟိုပြောချင်နေရရှိစကားပြောချင်နေရရှိဒါပေမဲ့ဘုံဘောတော့သူ့ဘက်ကဖန်ပြောလို့မရတဲ့ဟာလေးပေါ့နော်အဲဒါကြောင့်သူပြန်ပြီးတော့နောက်ဆုတ်သွားတာမျိုးပေါ့နော်အဲသူ့ပေးချင်နေတဲ့ message ပေါ့နော်သူ့ပေးချင်နေတဲ့ message ကသူ့ဘက်ကပေါ့သူ့ဟိုအချို့ပေါ့နော်အချို့လူတွေအတွက်ကိုပြောတာနော်ဒါနောင်တရနေရမျိုးရှိတယ်အချို့လူတွေကြတော့ပေါ့နော်ကိုယ်ဆက်သွယ်လို့မရတာမျိုးကိုယ်နဲ့အဆက်အသွယ်မရတာမျိုးအဲ့လိုမျိုးအချို့ကြတော့ကိုယ်နဲ့အဆက်အသွယ်မရလို့နောင်တရနေတာမျိုးအဲ့လိုမျိုးနေရနော်ချို့လူဆိုရင်နော်ဒီဟိုအတွင်းမှာပဲပေါ့ပြောင်းလဲလေးလာဖို့ရှိတယ်နော်အဲ့အလုတ်ကန်ပြောင်းလဲလို့ပါတော့နော်သူကြကြပဲကန်းချီကြောက်ဆောင်လေးနာမှာလीเนาะအတွဲလေးတွဲအောင်နေတယ်เนาะဒါအချို့လူတွေနဲ့သက်ဆိုင်နေမှာเนาะအဲကိုကဒိတ်လောက်ကတာမျိုးပေါ့เนาအချို့လူတွေကလीနော်အချို့လူတွေကကိုယ်ကလေကိုဖြစ်ချင်တဲ့အရာလေးကိုဖြစ်ခွင့်မရသေးတာမျိုးရှိသေးတယ်နော်အဲ့တော့ဖြစ်ချင်တာရေးဖြစ်ခွင့်မရသေးတဲ့သူတွေဆိုလို့ရှိရင်နော်အဲ့တော့ဖိုင်ဝမ်းသမားလေးတွေမှာနော်အဲ့တော့တစ်ခုခုကိုကစူးစမ်းနေရမျိုးရှိတယ်လောက်ကိုင်းနေရမျိုးရှိတယ်အဲ့လိုမျိုးဆိုရင်ကိုဖြစ်ချင်တာဖြစ်ခွင့်မရသေးတဲ့လူဆိုခဏလေးစောင့်ပေးနော်လာပိုင်းအတွင်းအစဉ်ပြေးလိမ့်မယ်တဲ့နော်လာပိုင်းအတွင်းတစ်လနှစ်လအတွင်းသူတစ်ဖြစ်ဒီမှာဆို12လပိုင်းပေါ့နော်ဒီဇင်ဘာတို့ဘာတို့မှာအစဉ်ပြေးဖို့ရှိတယ်နောက်တစ်ခုကကြတော့လေနော်ကို့အပေါ်လေနော်ဆောက်ရှောက်နေတဲ့အဆောက်ရှောက်တွေကပြောချင်တာကနော်လမ်းခရီးတွေပြီးတော့တဲ့ခါမှာဘေးအန္တရာယ်ကိုဂရုစိုက်တာဆိုတာမျိုးပေါ့နော်အာရုံပြောချင်တာမျိုးလည်းရှိတယ်ချို့တွေဆို spiritual အလုပ်တွေလုပ်နေတယ်နော် spiritual အလုပ်တွေမှာထူးခြားတာတွေရှိမယ်ဒီအလုပ်တွေရနေပတ်သက်ပြီးတော့ energy ဘိုင်းတွေလုပ်နေတယ်သူတွေပေါ့နော်ဒါမျိုးတွေမှာဆိုလို့ရှိရင်လေနော်ကိုယ်အရင်ထူးခြားတဲ့ strong ဖြစ်ဖြစ်နေလေဖြစ်လာမယ့်အရာတွေကြုံလာမယ့်အရာတွေကြုံလို့ရှိတယ်နော်နောက်တစ်ခုကလေနော်နောက်တစ်ခုကကြာတော့ဖန်ဝမ်းသမားအမှန်တော့မီးငိမ့်သွားပြီနော်မမဆက်ရှာနေတယ်လို့ဆက်ပြောနေတာဖန်ဝမ်းသမားလေးတွေကလေနော်အဲ့တော့ကိုကလေဟိုတစ်ခုခုတရားရောက်နဲ့အစင်မပြေတာမျိုးရှိရဆိုရင်ငိမ့်ချက်မှုဦးတည်နေရမယ်နော်အဲ့တော့တစ်ခုကလေနော်ဟိုတရားရောက်နဲ့တကယ်လို့အစင်မပြေဘူးဟိုဖြစ်တယ်ဆိုလို့ရှိရင်လေပြန်ပြီးတော့အစင်ပြေသွားတာမျိုးပေါ့နော်ဟိုငိမ့်ချက်သွားမျိုးရှိတယ်ဒါပေမဲ့လေနော်အဲ့လိုပြန်အစင်ပြေသွားပေမဲ့ဒီလိုစီမှာလှုပ်ဝက်ထားတဲ့အရာတွေရှိသေးတယ်နော်ဟိုလုံးဝမမြုံလင့်ထားဘူးလှုပ်ဝက်ထားတဲ့အရာတွေရှိသေးတယ်ဒါကိုတော့ဖိုင်ဝမ်းသမားလေးကယူဆိုင်ရမယ်နော်တိပြုံမြာလေးမယ်เนาะအဲ့တော့ဟိုက message ပေါ့เนาะဒီ message တွေတားတော့လေနည်းနည်းဖတ်ပြီးပေါ့เนาะ high priest เนาะ high priest ဆိုတာတိလာရှင်တဲ့เนาะတိလာရှင်ဟိုကြီးပေါ့เนาะအဲ့ဒီခံဝန်သမားလေးတွေအခုအတွဲမှာဆိုလုံးဝလေးအဲ့လိုအရင်ဝင်လေဟိုစိတ်ပန်းဆိုင်ရာအရာပေါ့เนาะဟိုတခုခုချိတ်ဆက်ပြီးတည်နေတာမျိုးเนาะဘာသာရေးလုပ်တဲ့လူဆိုရင်ကိုလုပ်တဲ့အလုပ်တွေမှာဘာသာရေးအလိုက်လိုက်စားပြီးပါเนาะလိုက်စားပြီးရခါမှာပို့ပြီးတော့အစဉ်ပြေလာတာမျိုးကိုဖိုင်ဝမ်းသမားလေးမြင်ရလိမ့်မယ်เนาะအဲ့တော့ living or travel တဲ့เนาะမောင်ဆန္ဒပြောတယ်ခရီးတစ်ခုခုသွားလိမ့်မယ်လို့ပြောတယ်เนาะအဲ့တော့တနည်းအားကနေစွန့်ခွာပြီးတော့တစ်ခုခုလှုပ်ရတော့မယ်အကြောင်းတရားတစ်ခုရှိတယ်เนาะအဲ့တော့ဖိုင်ဝမ်းသမားလေးရဲ့အနေနဲ့တစ်ခုခုကနေစွန့်ခွာဖို့ပြင်ထားပါเนาะစွန့်ခွာဖို့ပြင်ထားဖို့လုပ်နေပြီ
ဆိုရင်အိမ်လေးပါလေးဝယ်ရတာမျိုးမိသားစုတစ်ခုတည်ဆောက်ရတာမျိုးဆောင်းနာတော့ပွဲတစ်ခုခုတက်အပ်ဖို့ရှိတယ်ဆိုတာမျိုးပေါ့နော်ဒါကပေါ့ဒီမှာဆိုရင်ဟိုဆောင်းနာမြင်လိုက်တာတော့မင်္ဂလာဆောင်ဝတ်ဆောင်မှုမျိုးလေးပေါ့နော်ဒါဆိုရင်ကိုကဟိုမင်္ဂလာပွဲတစ်ခုခုကျင်းပရတာမျိုးနော်ဒါမျိုးရှိတယ်တချို့ရယ်နော်ခုဘကတော့ခုခုမှာစိတ်အလှန်လိုနေတာမျိုးရှိတယ်။စိတ်အလှန်မလိုနဲ့ဘောနော်စိတ်အလှန်လိုလို့ရှင်ရယ်နော်။ကိုဖြစ်ချင်တဲ့အရာတွေဖြစ်ခွင့်မရမှရှိတယ်။အချို့ဆိုနိုင်ငံရက်ချခရီးသွားတာမျိုးလို့မြင်တယ်နော်။ဒီမှာ distant ဟာညီနေ။ The six of cup နော်ကိုရဲ့ ace တို့မဟုတ်ကိုကိုနဲ့ဘောနော်အရင်တော့ကြုံခဲ့ဦးတဲ့သူတရားဆုံးခဲ့ဦးတဲ့သူတရားနဲ့ပြန်ဆုံးသွားလိမ့်မယ်။ဒါအခြေရင်းနဲ့ဆိုင်နေနော်။ချင်းနဲ့ဆောင်နေအဲ့တော့ဟိုမျှော်လင့်နေတဲ့လူဟုတ်မလားဆိုတာကတော့ဗောနော်ခံဝန်းသမားလေးတွေဒါလူတိုင်းပုံမမျိုးတည်ဘူးအချို့ကကြတော့ကိုမျှော်လင့်နေတဲ့သူကကိုဘွားလေးပြန်ရောက်လာတယ်အချို့လူတွေကကြတော့ဗောနော်ကိုမျှော်လင့်နေတဲ့သူကမဟုတ်ဘူးနော်ကိုနဲ့အရင်တော့ဆုံးနဲ့ကြုံခဲ့ပြီးတဲ့သူတွေကတရားရောင်းနေပြန်ဆောင်ရတယ်။ဒါမှမဟုတ်ကိုလုပ်ခဲ့တဲ့အလုပ်တစ်ခုကိုဒါ3 of cup ကလုပ်ငန်းနဲ့ဆိုင်တယ်နော်။ကိုလုပ်ခဲ့တဲ့အလုပ်တစ်ခုကိုပြန်လုပ်ကြတာနော်။ကိုဥပမာပေါ့နော်ကိုကဒီအလုပ်ကနေပြီးဆုံးခွာတယ်ဒါပေမဲ့ဒီအလုပ်ကိုလည်းပြန်လုပ်ကြတာနော်။အဲဒါမျိုးရှိအမဂျီရှန် cup ကဘတော်တဲ့တက်မှရှိနေတဲ့အတွက်ကြောင့်လို့ပေါ့နော်။ဖန်ဝန်းသမားလေးတွေအဲကိုလုပ်ချင်တဲ့အလုပ်တွေကိုဖြစ်ချင်တဲ့စန္ဒာတွေပြည့်ဝလိမ့်မယ်နော်။စန္ဒာတွေပြည့်ဝလေးလေဆိုတော့မြင်ရတယ်အဲ့တော့ဘာလို့အချို့လိုဆိုလို့ရှိရင်เนาะ manifestation တွေကဒီတလအတွင်းမှာအစဉ်အောင်မြင်လာတာမျိုးကိုချိုက်ထားတဲ့အရာတွေတလအတွင်းမှာအစဉ်ပြင်လာမျိုးเนาะချီယူကြည့်နေ playfulness เนาะအဲ့တော့အခုချိန်မှာကိုကိုတိုင်းကအချို့လူတွေကအတီတကြအတွက်တောင်းနေရမျိုးရှိပေမဲ့အချို့လူတွေကကိုကိုတိုင်းကဒီလိုအတီတကြဘာမှမလုပ်ချင်ဘူးเนาะ playfulness ဆိုတဲ့ကြောင့်မလို့အဲ့တော့အတီတကြမလုပ်ထားတဲ့အရာကနေပြီးတော့အတီတကြဖြစ်သွားတာမျိုးပေါ့เนาะအဲ့တော့ကိုကလုံးဝအတီတကြလို့မတတ်မှတ်ထားဘူးလူလူတယောက်ပေါ့เนาะကိုကပေါ့အပေါ်ပဲအပေါ်ရံပဲအပြောပဲပေါ့เนาะဒါမျိုးလို့စဉ်းစားထားရင်အတီတကြဖြစ်သွားတာမျိုးရှိတယ် chemistry ရဲ့เนาะအဲ့တော့ strong magnet attraction ဟိရာเนาะအဲ့ကိုနဲ့ပတ်သက်တဲ့သူတရားရကိုပေါ့ attraction ရှိနေတာနော်လုံးဝကိုနဲ့အရင်ကလိုက်ဖက်တဲ့လူတွေကကိုဘွားတော့ဝင်လာလိမ့်မယ်ဒီလူနဲ့ကိုနဲ့အတိတကြလို့ကိုကမစဉ်းစားထားပါနဲ့လေဒီတကြဖြစ်သွားတယ်နောက်တစ်ခုကကြတော့ဘောနော်ဘာကိုရင်းနှုံးသေးလဲဆိုလို့ရှိရင်နော်အဲ့ဒီခါနဲ့မှ stability နော်အဲစေလက်ထက်ကတာတို့ဘာလို့အထီကိုရောက်သွားနိုင်လဲနော်ဒါကဘောနော်ဒီဖန်ဝန်းသမားလေးတွေအတွက်ဘောနော်အဲ angel message ပေါ့နော်ဘာတွေသိခွင့်ရမလဲဆိုတော့ခေါင်းစဉ်လေးနဲ့လုပ်ပေးထားဖြစ်ပါတယ်နော်ဟိုupdate လေးပေါ့နော်ဟို update message လေးဖတ်ပေးတာဖြစ်ပါတယ်အဲကျေးဇူးများတင်ပါတယ်ဆက်ဆက်ရရအားလုံးစိတ်ပြေကြပါစေအဲနောက်ဒီတင်မှာပြန်တွေ့ကြပါမယ်ဒါ Python လေးတွေနေလာပါ Python လေးတွေအခု content reading လေးပေါ့နော်အဲတော့ Python လေးတွေအနေနဲ့ဒီကုဘာတွေသိရဖို့ရှိလဲဆက်ရှာပေးစေ message နော်ကောင်းစင်လေးနဲ့ဒီ interview message ပေါ့နော်။ကောင်းစင်လေးနဲ့ candle wax reading လေးလုပ်ပေးတော့မှာဖြစ်ပါတယ်။ဖိုက်တူးလေးတွေဘာတွေတရားကိုရှိတယ်လဲ။တခုခုတော့ဖြစ်နေပြီနော်။ဒီမှာဆိုရင်နော်ဖိုက်တူးသမားလေးတွေနော်ဒီပြူပါမှရှိတယ်ဒီဆိုင်ရမှရှိတယ်ချက်ချင်းဟိုမှာဖြစ်ခင်မှာနည်းနည်းပါနော်တော့ဒီလိုလေးအခုတလောအတွင်းမှာနော်အဲ့စိတ်တွေလူတွေအဆင်မပြေတာမျိုးနော်အဲ့တော့ဖိုက်တူးတမားလေးတွေတခုခုပေးတဲ့ message တွေရှိနေတယ်နော်အဲ့တော့နော်ဖိုက်တူးတမားလေးတွေမှာနော်အချို့အရာတွေကအဆင်မပြေဖြစ်နေတာမျိုးရှိတယ်။သတိပြုရမယ်နော်။သတိပြုရလိမ့်မယ်။တော်တော်သတိထားရမယ်ကာလပဲဘုကာလနော်။ဒီဗီဒီယိုစလုပ်ထားမှုဟာဖြစ်နေတာနော်။အဲ့တခုပြီးတခုဖြစ်နေရမယ်ရှင်။အော်ကျမ်းမာရေးပိုင်းနေသတိထားရမယ်။အဲ့အနေထိုင်ပိုင်းနေသတိထားရမယ်။ဖိုက်တူလေးတွေနော်။အမှုမျိုးပြောချင်နေတဲ့ message တွေရှိနော်။โอเคมาจ่ายบาอเมนเลยส่วนไพทูตะมาลีฤสีโอမျိုးသားတရားရောက်လာလိမ့်မယ်เนาะအဲဒီလူကကိုယ့်အပေါ်တရားရခိုင်တော့အဲဟိုဖြစ်တဲ့လူမျိုးမဟုတ်ဘူးเนาะ
ဒါသတိပြုရလိမ့်မယ်ယူသားရလိမ့်မယ်မဟုတ်ဘူးအချို့တွေဆိုဒီမှာဆိုကြိုက်တယ်ဟုတ်ပဲအောင်မြင်တယ်နော်ဘာဘာထူးကြလဲမသိအချို့လူတွေအတွက်ကိုက်နေမှုရှိနေတယ်နော်ဟိုမှာကြိုက်တယ်ဟုတ်ပဲအောင်တော့အရမ်းမျိုးနော်အဲ့တော့အဲ့ဒါမျိုးမြင်ရတယ်အဲ့ကိုဘောနော်ဟိုစွမ်းအင်တစ်ခုခုရအောင်လို့ပါစွမ်းအင်ဆိုတာက energy ဆိုတာနော်အဲ့တော့ကိုရဲ့ဘဝမှာကိုလုံးဝအဆင်မပြေဘူးထင်ထားတဲ့ကိစ္စတွေကနေမျိုးဘူးဆိုပြီးပြန်ပြီးအဆင်ပြေလာမယ့်ကာလမျိုးကြုံရလိမ့်မယ်နော်အခြေအနေတစ်ခုကိုကြုံရလိမ့်မယ်ဒါကလည်းအမျိုးသားတယောက်နဲ့ဆက်ဆံရပတ်သက်နေရမျိုးရှိနော်ไอ้ตู้นี่วิอินเจอร์เมสเสจป่ะเนาะอซาชาตุยเสียบาริตีควินยามเลยป่ะเนาะบาริตีควินยามเลยดีมาสุรุษยังโอเคบาบิโลเนียเดต้าดิโหไล่เปญนี่มานานมะเลยเนาะแล้วชุลุยเนี่ยสะสะไม่ใช่ดาซะยังดีมาเห็นตาปုံนี่เนี่ยเนาะดาเตยยอกส่องซ้ายนี่ดิดาปกูต้ายเดต้าบาไอ้หลูมือนี่เลยเนี่ยเนาะบาก็ပြောฉินเนี่ยละนานมะเลยเนาะโหအချို့လူတွေဆိုရင်သတိပြုရမှာရှိတယ်เนาะဒါပေမဲ့သတိထားရမှာလည်းရှိတယ်အဲဒီမှာဆိုရင်ကလီလေးတွေနည်းနည်းเนาะဒီမှာဆိုဒီအဆက်လေးမှာဆိုဒါလူအချို့တယောက်ကပေါ့เนาะလူနေလေးစီဒါသလဘာရဲ့ energy မျိုးเนาะအဲကိုနဲ့ဟိုဘာလို့ကိုချစ်သူနဲ့ပေါ့เนาะဒီလိုမျိုးပေါ့လှေးစီးပြီးဒိတ်ကအမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှင်လေကလီဒီလှေးစီးပြီးတစ်ခုခုလှုပ်ရတာမျိုးပေါ့เนาะဒီမှာလည်းမောင်ဇီရီတွေဖျားရတွေမြင်နေတယ်ချုပ်ပြီးဆိုဖျားရတွေတော့အဲ့လိုဇီရီတွေကိုဖိုးရတာမျိုးနော်ချုပ်ကြတော့လေအဲ့ဒီလိုသွားဖို့ကိုကြီးညွှန်းနေရမျိုးရှိတယ်ကိုယ်အနန္တရှင်ရောက်ဒီတစ်ခုခုကဆွဲခေါ်နေရမျိုးရှိတယ်နော်အဲ့တော့ကိုယ်ကတနည်းရရကိုသွားကိုသွားလိမ့်မယ်နော်အချို့လူတွေဆိုလို့ရှိရင်ဒီသွားလို့လောက်ရမယ်အလုပ်တစ်ခုကိုရှိတယ်ဒါအဆောက်ရှောက်တွေတော့ကိုယ့်ရဲ့ဘောနော် spiritual guidance တွေကကိုယ်ပြောနေပြီနော်တစ်ခုခုလောက်တော့တစ်ခုခုလောက်တော့နော်I do believe in. You know, no message ka cha ma law no tu da da. Hydrate မှာเนาะဒီလို distraction တွေတအားကြီးရနော် Hydrate တွေဖတ်တဲ့ကြောင့်တခုပြီးတခုဒီမှာเนาะ distraction တွေဖြစ်နေနော်ชอบด้วยเสียงเมสเสจชาวเมียวเล่นท้าตะโลว่าตะมิ้วขึ้นละตะมิ้วเนาะแล้วกว่าตะเนี่ยยาวตั้วเลยวะเนาะบางทีตะเนี่ยยาวเตี้ยยาวกว่าตั้วเนี่ยแต่ว่าตัวเมียวเล่นตั้วในกิจการตะคู่ขึ้นละตะคู่เอ้ยคู่ลงมั้ยสมมุติตั้วดิดังแม้โหဟုတ်ဖြစ်တာတမျိုးဖြစ်တာတမျိုးအလိုမျိုးနော်ဒါမျိုးပြောနော်လုံးမလို့စဉ်းစားတမျိုးဖြစ်လာတာတမျိုးနော်
ိုက်တိုးသမားလေးတွေကိုနော်အဲ့တရားရောက်ကနေမျိုးတစ်ခုခုခိုင်းနိုင်မရှိနော်ခိုင်းတဲ့ချိန်မှာကိုယ်သွားတယ်လို့တဲ့အဲ့လိုမျိုးပေါ့နော်ဖိုက်တိုးသမားလေးတွေရဲ့ energy ကဟိုရုပ်တရားဖြစ်နေနော်ခဏလေးနော်ရပါရူမလေးရေးစိတ်ကလည်းအဲ့လိုမျိုးဖြစ်နေလေမနော်ခါလေးကအခုလုံးမဲ့ဒါတစ်ခုလုံးမဲ့လုံလိုက်နောက်တစ်ခုလုံးဖြတ်သွားလိုက်နော်အဲ့လိုမျိုးလေနော်စိတ်တွေမြားနေတာမျိုးလှုပ်ရှားရည်မြားနေတာမျိုးနော်အဲ့ဒီငါခလေးတွေကိုမြင်နေအဲ့တော့ဒီစာကလေးငါဆိုစကားမြားတဲ့ငါကလေးနော်အဲ့တော့ကိုယ်ကစကားကိုယ့်ရဲ့ဟိုစကားတွေအများကြီးပြောပြနေတာမျိုးနော်ကိုယ့်ရဲ့အပေါင်းအသင်းတွေမိတ်ဆွေတွေနဲ့ဟိုဒီဒီကာလတွေကစကားအများကြီးပြောမယ်ကာလတွေဖြစ်နေနော်သူတို့တွေအလောက်ကိုင်းနဲ့ပတ်သက်တဲ့ကိုလုံးကအလိုရှောင်မဲလို့မစင်စားထားပဲနေလေနေနေတဲ့အလောက်တကူကနေကိုလာခေါ်တာမျိုးနော်အလောက်ကိုင်းနဲ့ပတ်သက်ပြီးတော့ထူးခြားချက်တကူကြုံနေမယ်နော်ဖိုက်တူလေးတွေဒီဘက်ခြေတော့ကိုသတိထားပါနော်ချို့သူတွေရလေနော်ဒီမှာဆိုရင်ကိုကအဲ့လိုတနေရမှာကိုကတစ်ခုခုလုံးကိုထိုင်နေနေလေလူတယောက်ကဝင်လာတာမျိုးရှိနော် message တစ်ခုကိုပေးချင်တာမျိုးနော်အဲ့ကောထိုင်နေတာကိုလာခေါ်တော့အေးထိုင်မနေနဲ့တာပေါ့နော်အဆောက်အရှောက်ပြီးစီရ message လို့ပြောမယ်ဆိုလို့ရှိရင်ကိုကဘာကောမှတခုခုကိုမလုပ်တော့ဘဲနဲ့နေတော့မယ်ဆိုဆွန့်လွတ်လိုက်တဲ့အလုပ်တစ်ခုရှိလိမ့်မယ်အဲ့ဒါကိုပြန်လုပ်ဖို့အတွက်အဆောက်အရှောက်တွေကတရရကိုဖိုင်တူးလေးတွေစီကိုလွတ်လာလိမ့်မယ်နော်အဲ့ဟာကနေပြီးတော့ကိုကအဲ့တစ်ခုပြန်လုပ်ကြတာမျိုးအဲ့ဒီအလုပ်ကိုပြန်လုပ်ရတာမျိုးရှိလိမ့်မယ်နော်protection เนาะ muya protection ยืนยันเองเนาะ muya ดีเยี่ยมเลยดูต่อเลยกอกกุยกองพยายามหน่อยอ่ะซะต่อเลยกอกกุยกองนะเนาะดี energy อ่ะบางยืนยันน่ะเลยส่วนนี้ number 1ตะชักก็กูအနောက်အချက်တွေအတိုက်ခိုက်တွေရှိတယ်။ဒီအနောက်အချက်အတိုက်ခိုက်တွေကိုသူတို့ကတတ်နိုင်သလောက်ကာကွယ်ပေးနေရဆိုတာပဲเนาะ။အဲဒါမူရ protection ရည်ညွှန်းနေ၊ရံအတိုက်ခိုက်ကိုလည်းရည်ညွှန်းနေเนาะ။အဲကို့အပေါ်လာတဲ့အတိုက်ခိုက်တွေကိုသူတို့ဘက်ကအတက်နိုင်ဆုံးကာကွယ်ပေးနေတယ်เนาะ။ဖိုင်တူးသမားလေးတွေဘာသာရေးနဲ့ပတ်သက်တိုင်းများများလို့ပါเนาะ။ကိုပါတာရေးအလိုက်ပေါ့နော်ကိုပါတာရေးလိုက်ပြောနော်ဆူတောင်းတာတွေဝိပြူတာတွေဒါမျိုးတွေပြများလုပ်ပေးပါချို့တွေနိုင်ငံရခြားမှာအဲ့လိုခိတ်ကြီးစင်နေရှိတယ်ကိုနေတဲ့နေရာကနေပြီးတော့တနေရာကိုတော့ရတာမျိုးခိတ်ကြီးထွက်ကြတာမျိုးไอ้ตัวนั้นเนี่ย message เนี่ยนะอ
ဖတ်တို့သမားလေးရောအဲ့လိုမျိုးအနှောက်အယှက်တွေများနေရမယ်တိုက်ခိုက်တွေများနေရမယ်လေအဲ့ဒါတွေကြောင့်ဆိုလို့ဖြစ်နိုင်တယ်နော် message ကကြမ်းလားဖိုက်တူလေးတွေအချို့သူတွေဆိုရင်နော်ဖိုက်တူသမားလေးတွေကိုနော်အဲ့လိုမျိုးပေါ့နော်အဲ့လိုခယူပေါ်လေးတို့ဘာလေးတို့အဲ့လိုမျိုးဟာမျိုးလေးတွေလေလက်ဆောင်ရတာမျိုးပါမျိုးလို့ရှိလိမ့်မယ်နော်တင်ထားနော်တင်ဆဲလေးတင်ထားပါအဲ့တော့အဲ့လိုမျိုးအိတ်ခမ်းနဲ့မထားပါနဲ့နော်ကိုယ့်ရဲ့လက်ဆောင်ရတဲ့ပစ္စည်းတွေဒီလိုမျိုးဟာလေးတွေနော်သူတို့ကြီးကြတော့ဖိုက်တူလေးလေသူတယောက်ကခုံလေးတစ်ခုံမှာနှိုင်းတွေးပြီးထိုင်နေမြင်ရတယ်ဖိုက်တူသမားလေးတဲ့အချို့သူတွေအသေးကိုရင်းနေနော်လက်ကိုနေတဲ့ကိုနေတော့ဘလိုမျိုးပေါ့နော်အချီးကြီးလည်းဖြစ်နိုင်တယ်အချားကြီးလည်းဖြစ်နိုင်တယ်နော်တော့ကိုမျောလင့်ထတာတလို့ဖြစ်မလာတဲ့အရာလေးပေါ့နော်ဒါကြောင့်မလို့ကိုမအင်တွေနေတာမျိုးပေါ့နော်ဟိုစိတ်ပြက်နေတာမျိုးတွေမြင်ရနော်ချိုးတွင်ရေရရှိတဲ့နားလေးတစ်ခုသွားလိုက်မယ်အဲ့ဒီဒီနဲ့ပတ်သက်နေရမှာတခုခုရှိနေနော်ချူတူတွေကကြာတော့လေနော်ဒီမှာဆိုလို့ရှိရင်ကိုကလေကိုဘာဝဲလုံးလုံးတဲ့နော်ဟိုကိုလုံးတဲ့အလုပ်တွေမှာလေနော်နေနေလေးပေါ့ရေတခုခုလောက်တော့မင်းတခုခုပြတ်သွားလိုက်အဲ့တခုခုအဲ့လိုမျိုးလေးလေးအခက်အခဲလေးတွေပေါ့နော်အခက်ခဲလေးမြင်ရတယ်ဒီမှာဆိုရင်တော့သူ့ပဲမှာပေါ့နော်ဒီအခက်ခဲများတဲ့အလုပ်ကဟာရဖိုက်တူးသမားလေးတို့အောင်မြင်လိမ့်မယ်ပူပြီးအစဉ်ကြီးလိမ့်မယ်တဲ့နော်ငွေကြေးရိုင်းဆိုင်ရာဆိုလို့ရှင်မရဘူးလို့ထင်တာရတတ်တယ်ရရလို့ထင်တာမရတတ်ဘူးအဲ့လိုမျိုးဖြစ်တယ်နော်ဒါဖိုက်တူးလူတွေတရေထားမယ်အရာပေါ့နော်အဲ့တော့ဒီအံတွေကတော့ဒီလောက်ပဲပေါ့နော်။ဟောဖိုက်တူသမားလေးတွေဒါတွေသိရဖို့ရှိလေဆိုတာလေးကိုနားလေးလောက်ပေးမယ်နော်။ Oracle လေးရေးဆွဲမယ် Love Life တဲ့နော် Baby တဲ့ကျိုးစီဆိုဒီမှာခလေးရောက်ရှိတယ်။အိမ်အောင်ကြခင်ရှိတယ်။ Love Flash ဆိုအချိန်ရင်းနဲ့ပတ်သက်ပြီးတော့ခုမှသူတို့ကြကြလေးဟိုဟာဖြစ်ဖို့ရှိရပါတော့နော်။အဲ့တော့အချိန်ရင်းနဲ့ပတ်သက်ပြီးတော့ကိုယ်ပေါ်ဒီမှာဆိုနှင်းစီပွင့်လေးတွေကချက်ချင်းမြတ်တော်ရည်ညွှန်းနေနော်။ချက်ချင်းမြတ်တော်ရည်ညွှန်းနေအတွက်ကြောင့်မလို့ဖိုက်တူသမားလေးတွေကဒီအချိန်ရင်းမှာပေါ့နော်။အချိန်ရင်းမှာဖုန်ထူးကြရမရှိမယ်။အချို့သူဆိုဒီမှာခလေးလေးရလိမ့်မယ်။ခလေးရတာမရှိလိမ့်မယ်။အချို့သူဆိုဒီမှာဆို transportation ဆိုတဲ့အကြောင်းမလို့အဲခီးတကူသွားတာမျိုးနော်အဲသွားလာလေးရှိနော်အဲရထားနဲ့ရထားလေးမျိုးနော်အဲတော့ကိုကတခုခုခီးထွက်ကလာမျိုးလေး transportation နော်အဲဒါဝေးခီးရထားခီးဆိုတော့အရင်ဝေးတာတော့မဟုတ်ဘူးနော်တနေရာတနေရာခီးထွက်လာတာမျိုးရှိနေတရားရောင်းနဲ့တော့တရားမျိုးနော်ဒီမှာဆိုခလေးလေးမျိုးနော်နော်ခိုင်တူလေးတွေတော်တော့เนาะကံစမအပြောင်းနဲ့အလှည့်အပြောင်းကြီးရှိတယ်เนาะအဲဒါကောင်းချင်းဘက်ကိုရည်ညွှန်းတယ်เนาะဖိုက်တူသမားလေးတွေမှာဘလို့အခက်ခဲပဲရှိရှိပါလေရှိရှိတယ်เนาะအဲဟိုဒီအပြောင်းအလဲပေါ့เนาะဒီအခက်ဝါရင်းရမယ်ဒီမှာဆို stress of panic အလူအတန်းနေလောက်အောင်မယ်လူမျိုးပေးရကန်လာစွန့်အကျရတဲ့လူတွေအများကြီးလိုပါလိမ့်မယ်เนาะဖိုက်တူသမားလေးကြီးဒီမှာလဲပေါ့နော်အစင်ပြေလာမယ်ဆိုတာမျိုးလေးတစ်ခုမြင်ရနော် Cherry is my touch ja တယ်အဲ့တော့တောင်းလို့ပေါ့နော်ဖိုက်တူတမလေးရယ် Cherry is energy ရှိနေမြင်းမြင်းဆန်းဆန်းလုတ်ချင်တယ်နော်မြင်းဆန်းဆန်းဖြစ်ချင်ရတစ်ခုခုဆိုဘာလို့ဖြစ်မြင်းဆန်းဆန်း
ရချင်လည်းဖြစ်ချင်ရချင်လည်းအဲ့ဒီဟာမျိုးပေါ့နော်အဲ့တော့တော့တခုခုอ่ะပေါ့နော်ဒါဆိုရင်အမျိုးသားတယောက်ကိုဘွားလေးဝင်လာလိမ့်မယ်ဘုခံတယ်မှာလည်းမြင်တယ်နော်အဒီအမျိုးသားတယောက်နဲ့ပတ်သက်ပြီးတော့ဒီမှာဆိုအချိန်ရင်းနဲ့ပတ်သက်နေတာမျိုးဟိုဘွားပြောနေလို့ရှိတယ်This is all struck, no? That's a sense of a thought on you, no? This is all struck a song by energy, no? So, this is a thought on you, no? I'm a shit, no? And I'll look at that side, you know? This is all cup. It's a needy, you know? You know? It also. ဟိုလုံးဝလေကိုအလိုအလိုမဖြစ်တဲ့လူတရားမဖြစ်တဲ့လူတရားဟုတ်လူလူတရားကိုကိုဆန့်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 နဲ့ချက်ဖို့အတွက်အချိန်ရဲ့အတွက်အချို့သူတွေဆိုဆန့်သားလေနော်ဆန့်သားလေဆန့်ဆန့်ဆန့်သားနဲ့ကိုကိုလို့ကိုစဉ်းစားနေရမျိုးရှိနော်အဲတော့အချို့သူတွေကကြတော့ဗောနော်ဟိုတင်းကောင်းရှိနော်ဒီကလေးနဲ့ပတ်သက်တဲ့တင်းကောင်းရှိရဲ့အဲဒါ six of cups ဆိုတဲ့အကြောင်းပေါ့နော်ဟိုစိတ်ပိုင်းဆိုင်ရာအရာစိတ်ချမ်းသာရမယ်ကာလတစ်ခုကိုကြောဖြစ်ရမယ်ဒီတော့တစ်ပိုင်းတူလေးတော့လက်ကဒီမှာဆိုကောင်းလက်တွေရေပြောနော်အဲ့တော့ကိုကလေနော်ကိုလှုပ်တဲ့အလုပ်တွေမှာနည်းနည်းချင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 ်းလေးတော့လုံးအလှန်စလို့လှုပ်တတ်တဲ့အချိန်ကြောင့်မို့လို့ဖိုက်တူလေးတွေမှာအခက်ခဲဖြစ်ကြတာမျိုးပေါ့နော်ဒီအလှန်စလို့လှုပ်တဲ့အချိန်အနေနဲ့အခက်ခဲဖြစ်ရမျိုးဖြစ်တတ်တယ် playfulness နော်ဖိုင်ဝမ်းနဲ့ဖိုင်တူနဲ့ကတ်တူတူနဲ့နော်ကြာနော်အဲ့တော့ဒီ forgiveness အနေနဲ့နော်အဖေ forgiveness energy ရဆိုလို့ရှိရင်ကိုကလေးနော်ကိုရဲ့ဘဝတခြားလုံးအတွက်လေနော်အဲ we can tell that we miss တယ်နော်ဒီမှာဆို new love နော်အဲ့တော့ကိုကအဟောင်းကိုဆောင်းလို့ပြီးတော့အတစ်တစ်ခုကိုတွေ့ရတာမျိုးနော် a new love energy ရဆိုရင်ကိုရဲ့ဘဝလေးကိုလူတယောက်ဝင်လာလိမ့်မယ်နော်လူတယောက်အသက်လူတစ်တယောက်ဝင်လာလိမ့်မယ်ဒီမှာဆို love life နော်ကိုရဲ့အချိန်ရေးမှာနော်ကိုရဲ့အချိန်ရေးမှာကဟာကိုကလေဒီလိုစိတ်ချမ်းသာတာလေးနဲ့လူပေါ့ပါပါလေးနဲ့ဆက်သွားလိမ့်မယ်ဒီလူနဲ့ပေါ့နော်အဲကိုအသက်ဝင်လာလိမ့်မယ်ပေါ့ပါပါလေးသွားဖို့ရှိတယ်ဒါပေမဲ့ပေါ့နော် forgiveness လမ်းနဲ့ဆိုတော့ကိုကအဟောင်းတယောက်ရောက်ပြီးတော့ခွင့်မပေးရလိမ့်မယ်နော်ကိုရဲ့ ace ကိုနဲ့ပတ်သက်တဲ့သူတယောက်အဲတော့ကိုကအဟောင်းကိုခွင့်မလွန်နိုင်တဲ့အတွက်ကြောင့်ဒီအသက်တစ်ခုကစုံကိုရေပိတ်ဆို့နေရပုံမှာဖြစ်နေတာမျိုးပေါ့နော်ဒါမျိုးမြင်ရနော်အဲတော့ကိုကကိုဆွံ့လွန်ရမယ့်သူတွေကိုခွင့်လွန်ရမယ့်သူတွေကိုခွင့်လွန်ပေးပါတဲ့နော်နော်တုံးကပဲကြာလေးခဆွေးချင်ကိုဒီပန်တန်စီနော်အဲ့တခုခုကအဒီရှင်ဖြစ်နေဆွဲလိုက်နော်လူတရားတခုခုကအဟောင်းလေးအတွေးခေါ်အဟောင်းလေးအချိန်မှာဆိုလူအဟောင်းကိုကိုစိတ်ထဲမှာမတိစိတ်ကနေပြီးတော့ပြန်ဆွဲထားတာမျိုးရှိတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီမတိစိတ်ကပြန်ဆွဲထားတဲ့ကိစ္စကတော်တော်ဆိုးတယ်နော်အဲ့တော့ကိုကဆက်လုပ်လိုက်ပြီးလို့ထင်နေမှလည်းမဆက်လုပ်နိုင်လို့ဖြစ်နေရတယ်နော်ရနေပြီးတော့မှဖိုက်တူသမားလေးကြီးเนาะဆောင်းလိုက်ရမယ့်အကြောင်းတစ်ခုကိုပေါ်လာပြီးတော့ love line မှာထူထူချာချာဖြစ်နေပြီထူချာနေပြီဆိုတော့မျိုးเนาะ seven shop ကတော့เนาะ seven shop ကတော့ကိုကိုရိုင်းကနေပြီးတော့ဒီအခက်ခဲတွေကြတဲ့ဆုံးခွာဘူးကိုရဲ့စိတ်ကပေါ့เนาะဒီကိုပြန်ဆွဲချနိုင်လို့ရှိတကယ်လို့ဖိုက်တူသမားလေးတွေမှာဘဝအတွက်အခက်အခဲများလို့ဆိုရင်ဖိုက်တူသမားလေးတွေကိုအင်ဂျင်နီယာအဆောက်အအုံတွေကပေးချင်တဲ့ message ကဘာလဲဆိုလို့ရှိရင်เนาะဒီအခက်အခဲတွေကိုကိုယ့်ရဲ့အတွေးတွေကြောင့်လို့အခက်အခဲတွေကပို့ပြီးပိတ်ဆို့တတ်တယ်ဆိုရင် message ကိုပေးနေလို့ရှိတယ်เนาะနောက်တစ်ခုကကျတော့ cherries ကကျတော့အတောင်ရှည်တဲ့မတင်နဲ့ကိုထင်တာတွေကိုရှည်တဲ့တင်မလို့ပါနဲ့เนาะအဲ့တော့ကိုယ်ကလူတွေကိုဒါနဲ့ဆက်ဆံပြီးပါ six of cup เนาะကိုယ်ကအော်ကိုကိုထင်တာကြီးပြောကိုထင်တာကြီးလုတ်တက်တဲ့ဟာတွေကလည်းဘောတစ်ချောင်းတော့ညာခဲ့ပြီเนาะအဲ့တော့ကိုကဒီကိုထင်တဲ့အရာတွေကိုကိုမလုတ်ဖဲနဲ့ကိုနေလို့ပေါ့เนาะဘာတွေလုတ်တယ်လဲဘာတွေလုတ်တယ်လို့အဲ့လိုမျိုးတွေပြန်စမ်းစားပြီးစိတ်တွေပြန်လျှော့အောင်လုပ်ပါမဟုတ်ရင်ဖိုက်တူသမားလေးတွေเนาะနည်းနည်းလေး life မှာကျန်တဲ့နေရာမျိုးရှိတယ်။ဒီကျန်တဲ့နေရာအရာကိုဆုံးလွှတ်ချင်တဲ့ဆိုဒီလိုမျိုးတွေဆုံးသွားလိမ့်မယ်တဲ့နော်။နောက်တစ်ခုကဒီမှာဘေးဘူးဆိုတော့အသက်ပြန်လည်ဝင်ဖွာကြနော်။အဲတော့ကိုကအချို့လူတွေကကလေးရတာမျိုးကဖြစ်နိုင်တယ်။နမိတ်အရာဒါကတော့နောက်တစ်ခုကအသက်ပြန်လည်ဝင်ဖွာကြနော်။ကိုကတစ်ခုခုပြန်လည်ပြီးတော့ဒါ judgment energy နဲ့တူတူပဲနော်။ပြန်လည်ထမြောက်တဲ့ energy နော်။အဲတော့ကိုကအသက်တစ်ခုခုပြန်လည်ဝင်ဖွာတယ်။အလုံးအကိုင်း
မာဆိုလို့ရှိရင်လည်းကိုကအသက်တစ်ခုခုနဲ့ပြန်လို့မွေးဖွားပြီးပြန်လို့ရအောင်เนาะဒါမှဆိုမွေးကြီးပိုင်းဆိုင်ရာကြီးကတော့ဟိုအခက်ခဲရှင်နေတာထက်ဆိုင်ကြီးကိုကပေါ့နော်ဟိုစွန့်ကျဲချင်နေတယ်စွန့်ပြီးဆက်ချင်နေတယ်နော်စွန့်လိုက်ချင်နေဒါမျိုးပေါ့နော်ဒါမျိုးတွေပုံညာပါတယ်เนาะဒီမှာဆိုဒီမှာဆိုလို့ရှိရင်လည်းတဘောမှာဆိုရင်ဒီမှာမွေးเนาะဒီမှာเนาะအဲ့လိုမျိုးဒီ energy ကဘာလို့ညှိုးလဲဆိုလို့ရှိရင်เนาะဖိုက်တူးတမားလေးတွေเนาะကိုဟိုဒီမွေးဒါကပရိုတက်တက်เนาะကိုအကောင်ကတခုကဆောက်ရှာနေတယ်ကိုကဘာလို့လောကအသက်ကြီးတခုလည်းကိုဝင်ရောင်းရတယ်เนาะလောကအသက်တခုလည်းဝင်ရောင်းရတယ်ကိုပြီးတော့ပုံပြီးတော့เนาะဒီကိုလုံးမဲ့အလုပ်တွေဒီအရာတွေအားလုံးပါလေဒီတဲ့တဲ့လည်းဖြစ်တော့မှာလေเนาะကိုကဟိုလုံးဝအချို့ဆိုလုံးဝတက်တခုပြန်လို့ရမှာမျိုးရှိလို့လေเนาะ sis on cap ရဲ့ energy နဲ့ cherry ရဲ့ energy ရာဆိုလို့ရှိရင်ကိုကမေတ္တာနဲ့အနိုင်ယူနိုင်လိမ့်မယ်ဘယ်ရအောင်လို့ဆိုမှာเนาะစိတ်လျှော့ပါเนาะပုံမှန်ဆိုစိတ်လျှော့ရလိမ့်မယ် love life ဆိုတဲ့အခြေအနေမှာလည်းထူးခြားလာပြီးဖြစ်လိမ့်မယ် romantic ကလေးအရာလူတူရောက်မယ်အသက်တွေ့ဆုံပါလိမ့်မယ်เนาะအဲဒါကဖိုက်တူးသမားလေးတွေရဲ့ပေါ့เนาะ angel message ပေါ့เนาะအဲဘာတွေသိရောက်လို့ရှိလဲဆိုတော့ခေါင်းစဉ်လေးနဲ့အဲ region လေးဖြစ်ပါတယ်เนาะအဲကျေးဇူးများကြီးတင်ပါတယ်ဒီရပါတွေ့မှာမို့လို့လည်းလှုပ်ရှုပ်နေတာရေးခင်တစ်ခုတော့နေရကြเนาะအဲဒါမလို့ပေါ့နော်လာမိတဲ့လူတွေရရှိတယ်နော်အဲတော့မမှုဝေတင်မတင်သေးဘူးလားဆိုတဲ့ကြောင့်မလို့အဲရောက်တဲ့နေရာနေရာစတူလေးလောက်ပြီးလိုက်တော့နော်အဲကျေးဇူးများကြီးတင်ပါတယ်ဆက်ဆက်ရအစဉ်ပြေကြပါစေနော်အဲနောက်ထပ်ဝေတင်မှာပြန်ပြေးကြပါမယ်တတ